ကိုယ်စားနဲ့ကလေးထောင်သုံးရာငါးဆယ်ပြည့်နှစ်သာလနာနဲ့ထောင်မှားရာသုံးဆယ်နှစ်ခုတရင်ကျလာပြီအပြီးတော့မှာအခါတော်နေနဲ့ဟောကြားအပ်သောမေတ္တာဘာဝနာတရားဘုန်းကြီးကနေ့